လုံးမဲ့မင်္ဂလာပါကျမကတော့ပိုင်ချိုတူပါအာဒီနေ့ Academy ပြပွဲကြီးကပထမဆုံးခြေကုန်ဖျားရှိပြည်သူ့ရင်မြန်မာကျင်းပခွင့်ရတာဖြစ်တဲ့အတွက်အာဒီပွဲကြီးကိုသွားဖို့ညီမတို့နဲ့ပညာရှင်တွေအားလုံးစိတ်လှုပ်ရှားနေကြပါညီမကို Academy ဇတ်ဖို့ပေါ့နော်ဇတ်ဖို့အနေနဲ့ဝိုင်းခံမှန်းပေးကြတဲ့ပရိသတ်တွေကိုအာညီမပြောချင်တာတစ်ခုကကျေးဇူးအများကြီးတင်ပါတယ်ရှင်ဒါပေမဲ့စိတ်လျှော့တာပါလို့ဆိုတော့ညီမကိုယ်တိုင်လည်းမမှန်းသားပါဘူးအာဒါပေမဲ့ညီမတို့လိုဒီအသစ်တွေပေါ့နော်အသစ်တွေအတွက်ကြတော့Academy ဆိုတာအများကြီးလမ်းဝေးနေတဲ့အချိန်မှာပရိသတ်ကကိုစူးစမ်းရတဲ့ဇက်ကောင်တစ်ခုသရုပ်ဆောင်မှုတစ်ခုကိုပရိသတ်ကကောင်းပါတယ် Academy ရနိုင်ပါတယ်လို့ခံမှန်းပေးတာတစ်ခုနဲ့ဒါညီမတို့အတွက်အကြီးဆုံးစုလက်တစ်ခုပါပဲ Academy ကိုမမျှော်မှန်းရဲပေမဲ့ဒီလိုစုကြီးကြီးတစ်ခုကိုပရိသတ်ကပေးတဲ့အတွက်အဲ့လိုပေးရပရိသတ်တွေအားလုံးကျေးဇူးအများကြီးတင်တယ်လို့ညီမပြောချင်ပါတယ် Academy ဘက်မှာဝတ်ဆင်မဲ့ဝတ်ဆောင်ကတော့ဒီဇိုင်နာမိုက်ယုံယုံမှာကျွန်တဲ့ fashion ကတော့ညီမ8 to 9 တို့ကတော့ကိုယ့်အကိုပဲစီစဉ်မယ် makeup အနေနဲ့ကျတော့ makeup ကmakeup ချစ်ကုန်းချို့ဖြစ်ပါတယ်သူတို့အားလုံးဝိုင်းဆင်ပေးကြတဲ့ fashion နေနဲ့အတူဒီနှစ် Academy ပွဲပွဲကိုတက်ဖို့အတွက်ကျွန်တဲ့သရုပ်ဆောင်လေးဝိုင်းစီနီယာလေးလိုပဲညီမလည်းဒီနှစ်အတွက်ရင်ခုန်နေပါတယ်ရုပ်ရှင်ကားရေဆိုရင်2016ခုနှစ်ထဲမှာရုပ်ရှင်တွေရိုက်တာနည်းနည်းများတယ်ပေါ့နော်အဲ့တော့2019မှာယုံတင်လာမဲ့ကားတွေရှိပါတယ်ယုံတင်လာမဲ့ကားတွေတွေမှာသူကံကောင်းစွာနဲ့ခေါင်းဆောင်လုပ်ခွင့်ရခဲ့တဲ့ကားသုံးကားရှိပါတယ်အဲ့ဒါကတော့နေဝင်8တန်းတက်နောက်ပန်းတောင်းပြီးတော့နောက်ဆုံးတစ်ခုကတော့ကျေပေါ့နော်ပရိသတ်ကိုပြောချင်တာဆိုရင်သူ့ကိုလက်ရှိမှာအပေးကြတဲ့လက်ခံပေးကြတဲ့ပရိသတ်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်သူ့ကိုမတိသေးတော့လက်မခံသေးတော့ပရိသတ်တွေအတွက်လည်းသူစူးစမ်းပါမယ်သူအဲ့လက်မခံသေးရဲ့မတိသေးရဲ့ပရိသတ်တွေရဲ့အမြင်မှာသရုပ်ဆောင်တယောက်သရုပ်ဆောင်ပိုင်ချိုးသူဖြစ်မြင်တဲ့အထိသူအမြင်စူးစမ်းပါမယ်တာဝန်ရှိတဲ့သရုပ်ဆောင်တယောက်ဖြစ်ရစီပါမယ်လို့အားလုံးကတိပေးပါတယ်လို့ပြောချင်ပါတယ်ရှင့်